ကောက်ရတာမပြောက်ပါဘူးဒါနံပါတ်1ဟုတ်တယ်နံပါတ်2ကတော့ဒီရေးတိုင်းကြီးတယ်ဒီအထက်မှာအောက်မှာပါတော့ဒီအောက်မှာပါတဲ့စင်စာကကျိုးပြက်နေတော့ကျွန်တော်ကျိုးလေးရတဲ့ဆက်လိုက်ပါပြီအခုတန်းစမ်းကြည့်ရမှာပါအခုတန်းကတော့ဘက်ထရီပါတက်ပြီးပါစမ်းကြည့်မယ်တော့ဖွင့်နေတယ်မီးရတော့ပြောက်ပြီဆိုတော့အောက်ကစင်စာအကြောင်းမီးရရှိုးနေတာဆိုမီးရပြောက်သွားပြီကွန်ပျူတာနဲ့တော့ဖျောက်စရာမလိုပါဘူးကဲအားလုံးကျေးဇူးတင်ပါတယ်